အဲ့တော့ဒီနေ့မှာတော့မိမိရဲ့နှလုံးကျန်းမာဖို့အတွက်လှုပ်ဆောင်ရမယ့်အချက်၅ချက်ကိုပြပြပေးပါမယ်။ဒေါက်တာရှန်နီယာပါအထွေထွေယောဂကုဆရာဝန်တယောက်ပါ။အဲ့တော့ပထမအချက်အနေနဲ့ဆိုရင်တော့အေးအေးဝဝအိပ်ပေးရမယ်ပေါ့နော်။အဲ့တော့အနည်းဆုံးတစ်ရက်ကို6နာရီကနေပြီးတော့8နာရီကြာကိုညဘက်ကိုနှိမ့်နှိမ့်ချက်ချက်အိပ်ဆက်ပေးဖို့လိုအပ်ပါတယ်။အဲ့တော့အေးအေးမွားတဲ့လူတွေမှာဆိုလို့ရှိရင်တော့ပေါ့နော်ဒီနှလုံးသွေးကြောကျဉ်ထားတဲ့နှလုံးသွေးကြောပိတ်ထားတဲ့သွေးတိုးစီးကြောဖြစ်နိုင်တဲ့ရာဂိုင်လုံးပုံများတယ်လို့တွေးရှိချက်မှာတွေ့ထားပါတယ်။တစ်ချက်အနေနဲ့ဆိုရင်တော့စိတ်ဖိစီးမှုကိုချောချပေးရမှာပဲဖြစ်ပါတယ်။အဲ့တော့စိတ်ဖိစီးမှုကိုချောချဖို့အတွက်ဆိုလို့ရှိရင်တော့တရားထိုင်တာပဲဖြစ်ဖြစ်တခြားဒီမိကိုစိတ်ဖိစီးမှုချောချစေမယ့်နည်းလမ်းလေးတွေကိုကျင့်သုံးလို့ရပါတယ်။တတိယတစ်ချက်အနေနဲ့ဆိုလို့ရှိရင်တော့ပေါ့နော်ဒီကပုံမှန်ကိုလက်လှုပ်ရှားမှုကိုလုပ်ပေးတင်ပါတယ်။ပုံမှန်ကိုလက်လှုပ်ရှားမှုကိုတစ်ပတ်ကိုအနည်းဆုံး3ရက်တစ်ရက်ကိုနိုင်ခွဲလောက်ဒီလမ်းလျှောက်တဲ့လေ့ကျင့်ခန်းလေးကိုလုပ်ပေးခြင်းအဖြစ်နှလုံးရောဂါဖြစ်နိုင်ခြင်းကိုလျော့နေစေပါတယ်။ဘာအချက်အနေနဲ့ဆိုရင်တော့ပေါ့နော်ဆက်လိပ်လုံးဝမတောက်တင်ပါဘူးဆက်လိပ်တောက်ရှင်ဟာဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာရှိတဲ့ဒီသွေးကြောတွေကိုပျက်စီးစေပြီးတော့မှနှလုံးသွေးကြောကျဉ်းစေတဲ့နှလုံးသွေးကြောပိတ်စေတဲ့ရာဂိုင်နှုန်းကိုပိုပြီးမြင့်တက်စေပါတယ်နောက်ဆုံးတစ်ချက်အနေနဲ့ဆိုလို့ရှိရင်တော့ပေါ့နော်အစားအသောက်ကိုအဓိကဂရုစိုက်ပေးရမှာပဲဖြစ်ပါတယ်အဲ့တော့ဘလို့အစားအသောက်တွေကိုစစ်ကျင်ပေးရမလဲဆိုလို့ရှိရင်တော့အစိတ်များတဲ့အစားအသောက်တွေအငံများတဲ့အစားအသောက်တွေကိုရှော့စားပေးရမှာပဲဖြစ်ပါတယ်